တာလီဇော်ပါဒီကနေ့ဩဂတ်လ28ရက်နေ့နရင်းစရာသတင်းဌာနရဲ့နောက်ဆုံးရရှိထားတဲ့သတင်းတွေကိုကျွန်မအင်မြတ်ခိုင်ကတင်ဆက်ပေးသွားမှာဖြစ်ပါတယ်။ဒီကနေ့တင်ဆက်ပေးသွားမယ့်သတင်းတွေကတော့စစ်တွေမျိုးလမ်းမကြီးဦးဥဒ္ဓမပန်းချန်ချေကဆိုင်ကန်ဆက်လျှောက်ခုတို့ကိုမြို့နေစီပင်ကအတင်းအဓမ္မဖေရှားခိုင်းနေလို့ဆိုင်ပိုင်ရှင်တွေဟာကိုယ်ဆိုင်ကိုဖြိုချပြီးနေရာဖေရှားပေးနေရတဲ့ဆိုတဲ့သတင်း။ဩဂတ်လ26ရက်နေ့ညပိုင်းကမိုးသီးထန့်စွာရွာသွန်းခဲ့လို့တောင်ကုန်းမြို့မှာရင်းနှီးမြုပ်နေရဆိုတဲ့သတင်း။ရမဝတီဒေသရဲ့ကျေးလက်ရိုးရာဓလေ့တွေအထက်ကပြောက်ွေလူနီပါဖြစ်နေတဲ့ဇန်ကပြားတွေကိုစုဆောင်းပြီးဓလေ့ရိုးရာရမဝတီရခိုင်တပဝဇန်ကပြားဆိုပြီးစာအုပ်ထုတ်ဝေမယ်ဆိုတဲ့သတင်းတွေအပါအဝင်ထူးခြားတဲ့သတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင်။စစ်တွေမျိုးလမ်းမကြီးဦးဥဒ္ဓမပန်းချန်အရှိကဆိုင်ခန်းဆက်လျှောက်ခုတို့ကိုမြို့နေစီပင်သားရာရေးအဖွဲ့ကလမ်းတိုးရှိဖို့ဆိုတဲ့အကြောင်းပြချက်နဲ့အတင်းအဓမ္မဖေရှားခိုင်းနေလို့ဩဂတ်လ26ရက်နေ့ကမိုးရေထဲမှာပဲကိုယ်ဆိုင်ကိုဖြိုချကနေရာရှင်းလင်းပေးခဲ့ရတယ်လို့ဆိုင်ခန်းပိုင်ရှင်တွေကပြောဆိုကြပါတယ်။ဩဂတ်လ26ရက်နေ့နောက်ဆုံးထားဖြိုချပေးဖို့မြို့နေစီပင်သားရာအဖွဲ့ကပြီးခဲ့တဲ့ဩဂတ်လ2ရက်နေ့နဲ့ဩဂတ်လ6ရက်နေ့တွေမှာအသိပေးစာတွေနဲ့ဖိအားပေးကအကြောင်းကြားထားတဲ့အတွက်အခုလိုဖြိုဖျက်ရတာဖြစ်တယ်လို့ဆိုင်ခန်းပိုင်ရှင်တဦးဖြစ်တဲ့ဒေါ်အေးမြသိန်းကပြောပါရယ်ဆိုင်ခန်းနေရာပြန်ပေးတဲ့အနေနဲ့ဗလီကြီးနဲ့ယင်ကျေးမှုပြတိုက်ပေးကလမ်းကျဉ်လေးထဲမှာဆိုင်ခန်းတစ်ခုစီအတွက်ဆေးပေတာရှိတဲ့နေရာတစ်ခုစီမှာဈေးရောက်ရှာရမှာဖြစ်တဲ့အတွက်ကြောင့်ဘလို့မှအဆင်မပြေနိုင်ဘူးလို့ပြောကြပါရယ်မိုးခါမုန်တိုင်းနဲ့ကြောင့်ပျက်စီးခဲ့ရတာတွေကိုပြင်ပြီးခါစားဖြစ်တယ်လို့အခုလိုမိုးရင်းကာလဆိုင်ခန်းပြောင်းရွှေ့ဖို့ဆိုလို့ရှိရင်လေတေယူရွှေ့ပြောင်းရမှာအခက်အခဲဖြစ်တယ်လို့လည်းဆိုကြပါရယ်စစ်တွေကံကြေကစားတော့ဆိုင်ဆက်လျှောက်ဆိုင်ကိုလည်းမြို့နေစီပင်ကလမ်းတိုးရှိဖို့အတွက်ဆိုပြီးဖေရှားပေးဖို့ပြီးခဲ့တဲ့ဩဂတ်လ12ရက်နေ့ကအမိန့်ထုတ်ပြန်ထားတယ်လို့သိရပါဗျ။ဩဂတ်လ26ရက်နေ့ညပိုင်းကမိုးသစ်ထန်စွာရော့သွန်းခဲ့လို့တောင်ကုန်းမြို့ကံပါရက်ကွက်ကကံမောစားပန်ရှိတဲ့အန်လမကြီးစီယိုရန်လန်ဂူတာရက်ကွက်အနေပိုင်းကလမ်းတွေမှာရင်းနှီးမြှုပ်ခဲ့တယ်လို့မြို့ခံတွေကပြောကြပါဗျ။ညနေပိုင်းဖြစ်တဲ့အင်းခုံတောင်နဲ့တိန်တောင်ရက်ကွက်တွေကအနေပိုင်းနေရာတွေချောင်းကောက်ရံကွက်ကဦးအောင်စီရလမ်းရဲ့နေရာတချို့မှာလည်းရင်းနှီးမြှုပ်ခဲ့တယ်လို့ဆိုပါရယ်။ဈေးဆိုင်ခန်းတွေ၊ကုန်စုံဆိုင်တွေ၊အပောင်ဆိုင်တွေ၊ဖုံးပစ္စည်းဆိုင်တွေလည်းအောက်ထပ်ထဲထိရေတွေဝင်ကနေမြှုပ်ကုန်လို့ဆိုင်တချို့ပိတ်ထားရတယ်လို့သိရပါရယ်။အခုလိုမိုးတရက်လောက်ရွာလိုက်ရုံနဲ့မြို့ပေါ်ကလမ်းမကြီးတွေအထိရင်းနှီးမြှုပ်နေတာဟာမြို့နေစီပင်သားရဲ့အဖွဲ့ကရေစင်းနဲ့မြောင်းတွေကိုစနစ်တကျမလုထားတဲ့အတွက်ကြောင့်အခုလိုဖြစ်ရတာဖြစ်တယ်လို့မြို့ခံတွေကဆိုပါရယ်။တောင်ကုန်းမြို့မှာပြီးခဲ့တဲ့ဩဂတ်လ10ရက်နေ့ကလည်းမိုးသီးထန့်စွာရောက်သွန်းခဲ့လို့မြင်းနေပိုင်းရက်ကွက်တချို့ရင်းနှီးမြုပ်ခဲ့ရသလိုတောင်ကုန်းမြို့မှာဈေးကိုလည်းယာယီပိတ်ထားခဲ့ရတယ်လို့သိရပါတယ်။အလားတူပဲပြီးခဲ့တဲ့ဇူလိုင်လ31ရက်နေ့ကလည်းမိုးအဆက်မပြတ်ရောက်သွန်းခဲ့တာကြောင့်တောင်ကုန်းမြို့ဂူတာရက်ကွက်ဆေးရုံကွက်တွေကမြင်းနေပိုင်းတချို့နဲ့အင်းခုံနောက်ရက်ကွက်တွေမှာတောင်ကျရှောင်းရီဝင်ကနှီးမြုပ်ခဲ့ရသေးတယ်လို့သိရပါတယ်ရှင်။ရမဝတီဒေသရဲ့ကျေးလက်ရိုးရာဓလေ့တွေအထွေကပြောက်ွေလူနေပါဖြစ်နေတဲ့ဇန်ကပြားတွေကိုစုစည်းပြီးတော့ဓလေ့ရိုးရာရမဝတီရခိုင်တဘဝဇန်ကပြားဆိုတဲ့နာမည်နဲ့ဩဂတ်လ28ရက်နေ့ကထုတ်ဝေဖြန့်ချိခဲ့တယ်လို့သိရပါတယ်။အဲဒီဇန်ကပြားစာအုပ်ကိုကြောက်ဖြူမျိုးကစာရေးဆရာဆရာတော်ယူဇနကြောက်ဖြူက1980ခုနှစ်လောက်ကတည်းကနေရေးသားစုဆောင်ထားတာလို့သိရပါတယ်။ရမဝတီကျေးလက်ဒေသကလူပြိုလှေ့ရမှာလူပြိုနဲ့အပြိုတို့အပြန်အလှန်ဖွစ်ဆက်ပြောဆိုတဲ့ဇန်ကပြားတွေကျွေးကြောင်နွားကြောင်ရမှာအရှင်ရှင်အပြန်အလှန်ဖွစ်ဆက်ပြောဆိုတဲ့ဇန်ကပြားတွေငါးရှာမိုယိုရှိုးသွားရမှာဖွစ်ဆက်ပြောဆိုတဲ့ဇန်ကပြားတွေအပြင်ကျေးလက်ဒေသမှာရှိတဲ့ဒလိရိုးရလုပ်ငန်းတွေမှာလည်းဒေသခံတွေဖွစ်ဆက်ပြောဆိုလေးရှိတဲ့ဇန်ကပြားတွေဖြစ်တယ်လို့ဆရာတော်ယူဇနာကနရင်စရာကိုမိကြပါတယ်။အခုစာအုပ်မှာဇန်ကပြားပုံရိပ်စုစုပေါင်း112ပုဒ်ပါဝင်ပြီးဇန်ကပြားတွေအထက်ကမှဒေသရစကလုံးတွေနဲ့ခက်စစ်အတိတ်တွေကိုမြန်မာဘာသာနဲ့ပြန်ဆိုထားတယ်လို့ဆရာတော်ကမိကြပါတယ်။ဒါအပြင်ဇန်ကပြားတပုတ်ရှင်းစီရဲ့ဆိုလိုချက်ရွက်ဆိုသူရဲ့အဘောသဘောတရားတွေကိုလည်းစောက်အုပ်ထဲမှာရှင်းလင်းရေးသားထားတယ်လို့သိရပါတယ်။ဆရာတော်ဟာရမဝတီကျေးလက်ဒေသခံတွေစီကနေသူတို့မှတ်မိတဲ့လောက်ပြန်လေရွက်ဆိုပြတဲ့ဇန်ကပြားတွေကိုနှစ်ပေါင်း90ကျော်လာတဲ့အထိပြုစုရေးသားပြီးပုံနှစ်ထုတ်ဝေတာလို့သိရပါတယ်။ဆက်လက်ပြီးပြည်တွင်းနဲ့နိုင်ငံတကာသတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။မြန်မာနိုင်ငံကအရှိတီမော်တန်ယုံရဲ့ယာယီတန်ယုံတာဝန်ခံကိုလာမယ့်စက်တင်ဘာလ1ရက်နေ့မတိုင်မီမှာမြန်မာနိုင်ငံကနေထွက်ခွာပေးဖို့အတွက်ဩဂတ်လ25ရက်နေ့ကအသိပေးအကြောင်းကြားထားတယ်လို့မြန်မာစစ်ကောင်စီရဲ့နိုင်ငံသားရေးဝန်ကြီးဌာနကတင်ထုတ်ပြန်ထားပါတယ်။မြန်မာနိုင်ငံမှာအကြမ်းဖက်မှုတွေကိုအားပေးအားမြောက်ပြုပြီးအကြမ်းဖက်မှုတွေကိုကျူးလွန်နေတဲ့အမျိုးသားညီညွတ်ရေးအစိုးရ NUG နဲ့တီမော်လက်စတေနိုင်ငံဟာ
ထိတွေ့ဆက်ဆံနေတဲ့အတွက်ကြောင့်နှစ်နိုင်ငံကြားမှာရှိတဲ့ရှစ်ကြည်ရင်းနှီးသောဆက်ဆံရေးကိုထိခိုက်စေတယ်လို့စစ်ကောင်စီရဲ့နိုင်ငံသားရေးဝန်ကြီးဌာနရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။ပြီးခဲ့တဲ့ဇူလိုင်လအစပိုင်းက NUG နိုင်ငံသားရေးဝန်ကြီးဒေါ်စင်မအောင်နဲ့NUG ရှေ့ပြည်ထောင်စုသမ္မတနိုင်ငံကိုယ်စားလှယ်ဦးလင်းသန်းတို့ဟာတီမော်လက်စ်တီအစိုးရတည်ရဲ့ကျန်းသစ္စာကျင်းစုပွဲကိုတက်ရောက်ခဲ့ကြတာပါ။အလားတူပဲတီမော်လက်စ်တီနိုင်ငံသမ္မတ Jose Ramos Horta ရဲ့ဖိတ်ကြားချက်အရဒေါ်စင်မအောင်ဟာအရှိတီမော်နိုင်ငံကိုရောက်ရှိနေစဉ်တီမော်လက်စ်တီနိုင်ငံသမ္မတဆန်ကိုဒေါ်အောင်ဆန်စုကြည်ရဲ့ပုံတော်ပကြီးကောက်ကိုလည်းပေးအပ်ခဲ့တယ်လို့ NUG နိုင်ငံသားရဲ့ဝန်ကြီးဌာနကဇူလိုင်လ3ရက်နေ့ကတည်ထောင်ပြန်ထားပါတယ်။တီမော်လက်စ်တီအစိုးရရဲ့အစဉ်အချိန်မဲ့လုပ်ရက်တွေဟာနှစ်နိုင်ငံရှိကြည်ရင်းနှီးမှုကိုထိခိုက်စေပြီးအကြမ်းဖက်အဖွဲ့အစည်းဖြစ်တဲ့ NUG ကကျူးလွန်နေတဲ့အကြမ်းဖက်လှုပ်ဆောင်ချက်တွေကို ပြီးခဲ့တဲ့ရက်တွေကတောင်ကိုရီးယားနိုင်ငံမှာဆန္ဒပြခဲ့ကြပြီးတရုတ်နိုင်ငံကလည်းဂျပန်နိုင်ငံကလာတဲ့ငါးတွေကိုတင်သွင်းတာကိုပိတ်ပင်ခဲ့တယ်လို့သိရပါတယ်။ဂျပန်နိုင်ငံမှာငလျင်တန်ကြောင့်ပျက်စီးခဲ့တဲ့ဖူကူရှိမာနျူကလီးယားဓာတ်ပေါင်းဖို့ကနေအသုံးပြုပြီးသားဆုံးဖြတ်ရေးတွေကိုကြာတာပရေနေကပစိဖိတ်ပင်လယ်ထဲဖောက်ရှာခဲ့တာပါ။ဂျပန်နိုင်ငံဖူကူရှိမာပတ်ဝန်းကျင်ပ
တဘဝပတ်ဝန်းကျင်တဲ့လူသားတွေအပေါ်မှာကျမရဲ့အရာတစုံတရာထိခိုက်မှုမရှိနိုင်ဘူးလို့ဂျပန်ပတ်ဝန်းကျင်ဝန်ကြီးဌာနကဆိုပါတယ်။ပတ်ဝန်းကျင်ဝန်ကြီးဌာနအနေနဲ့အပတ်စဉ်ရေနမူနာစမ်းသပ်ချက်ရလဒ်တွေကို၃လတိတိထုတ်ပြန်သွားမယ်လို့ဆိုပါတယ်။ဂျပန်ငါးလုံငန်းအေဂျင်စီကလည်းဖူကူရှိမားအနီးတစ်ဝက်ပင်လယ်ငါးတွေမှာရေဒီယိုတက်တူကြွဓာတ်တွေပါဝင်တာမတွေ့ရဘူးလို့စနေနေ့ကပြောဆိုခဲ့ပါတယ်။နရင်းစရာသတင်းဌာနကနေစဉ်သတင်းတင်ဆက်မှုတွေကတော့ဒီလောက်ပါပဲ။နောက်နေ့တွေမှာလည်းထူးခြားတဲ့သတင်းတွေကိုဆက်လက်ပြီးတင်ဆက်ပေးတော့မှာဖြစ်ပါတယ်။ကျမတို့နရင်းစရာသတင်းဌာနကထုတ်လွှင့်တဲ့သတင်းတွေကို www.narinzia.com မှာဝင်ရောက်ကြည့်ရှုနိုင်သလို Facebook, YouTube နဲ့ Telegram တို့မှာလည်းဝင်ရောက်ကြည့်ရှုနိုင်ပါတယ်။နရင်းစရာရုပ်သံကိုကြည့်ရှုပေးခဲ့ကြတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်။အားလုံးကျန်းမာရှင်လန်းကြပါစေရှင်။